Meneho yang alu, tenyo yang yau teru siya, di teri ne cai ke, ne la piange alu, ngadau su yang ele bapio bi ke, zagalu ya, mana ne tekari jadu ye cai sebila. La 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 la, hey make a ling, anui da pie de la puerta cani japani, hey make a ling, nemo pie tai kame nga hui hui a li bi nye le, hey make a ling, ne ye na nga shi ye no me ye. ဘာကိုဖြဲပြီးတော့တဲကိုခွဲမြစ်တာနေရပ်ပတ်ပြီးထဲကိုထဲထားရောမင်းကဖောက်ထွက်သွားရောမင်းကလေးပူလောင်နေငယ်လိုပဲတယောက်ထဲကကြံရမဲတော့အေးစာ အရင်ဤသောတဇိန်လေးဟေမေကလေးငါနွေးရပြီးလေဖွာတကနေကြပန်းလေးဟေမေကလေးနေမောပြတိုက်ခံမင်းငါဟူဝေဝေကလေးပြင်းလေးဟေမေကလေးရဲ့နေ စကနာမင်းကိုလွမ်းတော့ချင်မှုများနဲ့တသမပြဖို့ရာလားငါပြောသမ्या ကမင်းကိုချစ်လို့ပါကွာမဆိုရင်ငါကိုနေမလို့တာတာစိတ်ပူရညိလွယ်ဖို့မာကချိုမြမြရီစားတော့ပြီနေဝေထွက်သွားမှာကိုငါဆိုတာအတရီကြည့်ရပြီရရမင်းနဲ့တဆိုင်ငါမျက်လုံးတွေလင်းမဲ့ပြီအချစ်ကညင်စေ၏ ได้อภิโลเนโลกาจีเยเจซูเวเฮเมคเลงานุยระปิเอเลพวาทะกานิจาปันลิเฮเมคเลเนโมปิไตคะเมงาโฮเววีกาลีเวญิเลเฮเมคเลเย She's in no man, yeah, cool.